ချေစာတောင်းလို့အပိုင်နေခါခါကိုကျောင်းဆောင်တွေကိုတွေ့ခေါ်ပြီးခွေးကြိုက်တန်ရောက်ကိုဈေးတန်စီစီပြီးအဲ့ရဘမလဲခိုင်ကတောင်းလို့လောက်ရစီရတွေလောက်တယ်ကပ္ပကြီးဦးလေးအောင်ကတော့ဆရာတော်ကြီးကမှရှင်းစရာရှိရာရှင်းတယ်လို့တောင်းလို့ခွေထားတဲ့ထင်းတွေကိုမိဘဆောင်ဘက်ကိုတွင်နေတယ်ဟေးလေအောင်ဟင်ကျောင်းရှိမှရွာလူကြီးဦးအောင်မောင်နဲ့အတူလေယုံတပြည့်ကြော်များဖြစ်တဲ့မတ်ကြီးနဲ့ချက်စုတို့ရောက်ရှိနေရတွေ့တယ်။ဥအောင်မောင်ဘာကိစ္စရှိလို့လဲ။ဆရာတော်ကြီးကတပတ်ရောက်ကိုကြောက်သွားတယ်။ဥအောင်မောင်ဘာကြောက်ရလာလဲကိုဥလျောင်းတည်ပေမဲ့မသိချင်အောင်ဆောင်ပြီးမေးလိုက်တယ်။ဆရာတော်စီကလာလာမဟုတ်ဘူးကွာ။ငါခွေးကိုတတ်သွားတဲ့ကောင်းစီကိုလာတာ။အော်ဥအောင်မောင်ရဲ့ကလေးကတမင်တကာလောက်တာမှမဟုတ်တာ။တငယ်ချင်းကိုကိုင်နေလို့ဝင်ပြလိုက်တာပဲ။ဘာစကားမှမပြောနဲ့ဒီကောင်ကကောင်းကောင်းဆောင်ပါရမယ်။ဥအောင်မောင်ဒါကတော့မဖြစ်တဲ့ကိစ္စပဲဗျာ။လေးအောင်မင်းမဆက်ကောပိတ်ထားမလား။မပိတ်နိုင်ဘူး။ဒီကလေးမကမိဘတွေရှိတာမဟုတ်ဘူး။သူတို့ရဲ့မိဘဆိုတာဆရာတော်ကြီးပဲ။ဆရာတော်ကြီးမရှိရင်ကျောက်ကမိပါပဲ။ခမလက်လွတ်စပယ်လောက်ပိုင်ခွင့်မရှိဘူး။ခမမရှိနိုင်ရင်ဆရာတော်ကြီးရောက်မှလာပြီရှင်။မတ်ကြီးနဲ့ချက်ဆိုဒီကောင်ကိုပညာပေးစမ်း။ခမရတို့သာသနာနယ်မြေမှာလုံရဲရေလုံကြည့်လေ။အသက်ချင်းလဲလိုက်မယ်။သာသနာမြေဆိုရဲစကားကြောင့်မတ်ကြီးနဲ့ချက်ဆိုတော့ရှေ့ကိုမတို့ရဲပါ။ဆရာတော်ကြီးမှရဲရဲရော်ရဲကိစ္စများကိုဝင်ရောက်ဆက်ပတ်ခြင်းမပြုတော့လေ။သာသနာမြေပေါ်မှာဘာကိုမှအမှားမခံ။ဥပရိမဲ့ကျူးလွန်သူတွေရောက်ခဲ့တောင်းဆရာတော်ကြီးကိုယ်တိုင်သက်ဆိုင်ရောက်ကအနန္တဖြစ်တယ်။ရခင်ကဒီကျုံးပေါ်မှာလူဆိုးလူမိုက်ဒုစရိုက်ဖွဲ့စည်းတွေကြီးစိုးစင်ကဆရာတော်ကြီးကြောင့်ကိုထိပါရဲ့သူမရှိပါ။ခေအဆက်ဆက်အုတ်ချုပ်ခဲတဲ့ရွာလူကြီးတွေလည်းဆရာတော်ကြီးကိုရိုသေကြောင်ရုံနဲ့အဲ့ဒီထဲမှာရွာသူကြီးဦးအောင်မောင်တို့တာဖာကတော့ဆရာတော်ကြီးကိုမလေးမစားပြုသူတွေဖြစ်တယ်။ဒါပေမဲ့ကျောင်းပြဝင်ကိုဝင်ရောက်ပြီးစော်ကားခြင်းတော့မပြုပါ။ဆရာတော်ကြီးနဲ့ဦးအောင်မောင်တို့ကြားမှာအညိုအတိတ်ဖြစ်စေခဲ့တဲ့ပြဿနာတစ်ခုရှိတယ်။အဲ့ဒီပြဿနာကိုမီးမွေးတဲ့သူကဦးအောင်မောင်ရဲ့သားဖြစ်သူဖြစ်တယ်။ဆရာတော်ကြီးကျောင်းပြောင်းဝင်အတွင်းငှက်ဝင်ပြတော့ကဆရာတော်ကြီးကခေါ်ဆောင်မတဲ့အပေါ်မှာဦးအောင်မောင်ကဆရာတော်ပေါ်မှာအညိုထားခဲ့တယ်။ခွေးကလူကအချောင်းမဲ့ပြီးခွင့်ပြီးကြိုက်တော့ကပြဿနာလာချတော့အရန်ကိုလုံနေပြီးအောင်မောင်ပြီးတော့ကလေးတွေကအလကားလျှောက်သွားနေရလဲမဟုတ်ဘူးစွမ်းခံနေတာဗျလေးအောင်မင်းနဲ့တွေ့ကြအောင်ပါပေါ့ခွာအောင်မောင်းကအန်တူဝင်းနဲ့ကောင်းနေရဲ့တမိုင်းကြောင့်မကောင်းမှုဆိုတာမင်းသဘောပေါက်ထားလိုက်လေအောင်လေးအောင်တော့မှဘာမှမရှိဘူးလေးအောင်ရှင်မှတခုပဲရှိတယ်အဲ့ဒါသိချင်းတရားပဲအောင်မောင်းမင်းရောက်မှတွေကောကြောက်တဲ့ထဲမှာငါမပါဘူးမတ်ကြီးဗျာဆရာသွားမယ်ဦးအောင်မောင်တယောက်ဒေါသတကြီးနဲ့ပြန်ထွက်လာရင်လမ်းမှာမတ်ကြီးနဲ့ချက်ဆိုမင်းတို့ဘာလုပ်ရမလဲဆိုတာသဘောပေါက်လားပေါက်ပြီးသားပါလေးအောင်ကပညာပေးရမှာမဟုတ်လားပညာပေးရမှာမဟုတ်ဘူးအေးဒါဆိုအပြည့်ရှမ်းပြီးပင်လက်ထဲကိုငါးစာချွေလိုက်ဟုတ်ဟုတ်ကဲဟိုဆရာစစ်တပ်ဒီအတွက်ဘာမှခေါင်းနဲ့မထိုင်နဲ့ငါးဘက်ကကိစ္စတွေကိုငါနိုင်နေလေအောင်ကိုရှင်ပြရနဲ့ဟိုမသားကောင်းကိုပါရှင်ရမယ်။တောင်းလူကိုလားဆရာ။တင်းချောင်းငါချစ်တော်ခွေတရားလား။ဆရာကိုတခုတော့တတိပေးရမယ်။ဘာကိုလဲ။ဆရာတော်ကြီးကသူ့တပည့်ကိစ္စကိုတည်တော်ရင်တော့မလွယ်ဘူးနော်။အောင်မောင်တကြီးပါခွာ။မပိုင်ဘာမှမလုပ်ဘူး။မင်းတို့ဘက်ကသာလက်စချေချပြောင်းလောက်ကြ။ရွာဖုံးကြီးစကားတခုတော့မဟာရဲပါဘူး။ဒါနဲ့ဒီရွာကကတိအတွက်ဆရာဦးမဆောင်တော့ဘူးလားငါကဘာကိုဦးဆောင်ရမှာလဲဖះလူကြီးရှင်နေရပဲသူတို့လောက်တော့ကိုကြည့်နေရုံပဲခေါင်းချုပ်မခံဘူးဦးအောင်မောင်တယောက်အာကုတူတွေနဲ့ပြေဖုံးပြီးဘာသာရေးတန်တာရေးကိုခေါင်းထဲမှာမရှိတော့ပါသူ့ဘဝအတွက်အကျိုးမဲ့ရနိုင်မဲ့မထရားမှုတွေအာဂရိလိုက်စားမှုတွေအနိုင်ကျင့်မှုတွေနဲ့ကျင့်နေသူဖြစ်ခဲ့တယ်မိစ္ဆာဝါဒသမားတယောက်ဘဝကိုလောဘမောဟတရားတွေနဲ့ရောက်ချင်းမလားရောက်သွားခဲ့ပြီ
မောင်ဤပြိုပြပင်လေွားမှာမြေရိုးလေတိုင်းတောင်းလို့နဲ့ဦးလေအောင်ဆရာတော်ကြီးခိုင်းတဲ့တပတ်ရောက်သွားပြီးအပြန်ခေးဖြစ်တယ်။မြောင်းလေချမ်းတွေကအဆက်မပြတ်တိုက်ခတ်နေတဲ့အခါမှာတောင်းလူကလှိအိုးမှာခေါင်းလေးကိုတင်ပြီးမေးလိုက်လာတယ်။ဦးလေအောင်နားရင်ကျွန်တော်လုံးမယ်။ရပါတယ်ကွာ။မေးပြီးသားလိုက်ခဲ့ပါမောင်တောင်။ဗျာအခုရပိုင်းညာဘက်ရွာတဲ့ကိုမသွားနဲ့နော်။ဟုတ်ကဲ့မသွားပါဘူးခါခါချီတော့ကတိတ်မကောင်းသေးရနဲ့မသွားပြတာကြပြီအောင်မောင်းဆိုတဲ့ကောင်ကခွေးလိုကောင်ကွာသူကမြေခွေးဆိုတော့သူ့ရဲ့သားမင်းအောင်မောင်းကဝင်ပလီပဲတိတ်ဟုတ်တာပေါ့မြေခွေးရဲ့သားလို့မပြောရဘူးငငယ်ရွယ်နဲ့ခွေးလိုကောင်ကျတဲ့ရောက်ဒေါန်းလူလိုကျုံးလေးစီကောမြေရိုးတိုင်းလောက်ခလာပြီးချောင်းလက်တက်တစ်ခုမှတွားရတာဖြစ်တယ်အဲ့ဒီချောင်းလေးမှာတော်ရင်တစ်ခုကြမှာရှိတဲ့ခါမှာလူသူခင်မဲ့တယ်တစ်ချိန်ကတပုံးလေးတမျှတွေရာဆိုးမှုကျွလွန်ပြီးခိုးအောင်းနေနေရဖြစ်တယ်ယနေ့တိုင်အဲ့ဒီနေရာကိုအချောင်းကိစ္စမရှိပဲသွားလာခြင်းမပြုကြပါပင်လေပင်ကြီးထဲမှာနေလုံးကြီးမှာပျောက်ခဲ့ခဲ့ပြီးအမောင်တို့ကကြည်ဆိုလာခဲ့တယ်ဒေါန်းလူပါထလာပြီးလျှော်တက်တစ်ခုကိုကင်ပြီးတက်ညီလက်ညီလော်တယ်ကြားရဖြစ်တဲ့ခါမှာအားဆိုင်ပြီးလော်လာတယ်မောင်တော်ရဲ့ရှိနာကခွေမတတိတာကွာပဲ့ပေါ်တတဲ့ဟုတ်ကဲ့ဟင်အဝေးစီမှာဆက်တက်ထားတဲ့လေတံကိုကြားရခြင်းဖြစ်တယ်အဲ့ဒီချိန်အဲ့ဒီခါလာမှာဆက်တက်ထားတဲ့လေကောအသုံးပြုသူကအာနာပိုင်အဖွဲ့စည်းရင်နဲ့ရွာလူကြီးများတထိမ်းများလာရှိတတ်တယ်မောင်တော်ဘေးကပ်ပြီးလောက်ဟဲ့ဒီကောင်တွေကမင်းမပါရင်စုံမောင်းတာဟုတ်ကဲ့ချောင်းနမိဘက်မှာအလင်းရောင်မော်ပါပါကောအပြုတ်ပြီးလောက်ခဲ့ခဲ့တယ်။ဦးလေးအောင်စိတ်ထဲမှာကြားနေရတဲ့ဆက်လင်နဲ့ပတ်သက်ပြီးတန်တရားပြတ်တလို့ခံစားခဲ့ရတယ်။ဆက်လင်စားသားမှာတဖြည်းဖြည်းနီးကပ်လာတာကြားရတယ်။မောင်တော်ပြာဦးလေးအောင်လေကိုကန်းကိုကန်းလိုက်။ဘာဖြစ်လို့လဲဦးလေးအောင်။ဘာဖြစ်မယ်ဆိုတာငါမသိဘူး။စိတ်ထဲမှာတမျိုးဖြစ်နေလို့ကန့်မာတာခံလိုက်ပါခွာ။ဟုတ်ဟုတ်ကဲ့လေကလေးကိုကန်းကိုကပ်ပြီးချောင်းကန်းပေါ်မှာလမုံဝင်ခိုင်းကိုဂိုင်နေဟိုဟိုမဟေးဆက်လီပေါ်မှာဓမေရောက်နေနဲ့ထိုးရဲခါမှာမျက်လုံးတွေပြောင်းရသွားတယ်အဲ့ဒီချိန်တွေကိုဦးလေးအောင်တဘောပေါက်လိုက်ပြီးမောင်တောင်ကန်းပေါ်တက်တော့ဦးလေးအောင်စကားမရှိနေတော့ငါတို့ကိုဒုက္ခပေးမကောင်းနဲ့ဗျာတက်တော့တောင်းလို့ရှေးကနေတက်ပြီးနောက်ကနေဦးလေးအောင်လိုက်တဲ့တလုံးဆက်လီဖုံအလူတွေလည်းကန်းကိုတက်လာကြတယ်။ဒေါန်းလူတို့ကန်နပေတော်တန်းကိုဆက်ပြီးပြေခရတယ်။တော့မှဒီအတက်ကြရှိတဲ့ခါမှာရှုံးပတ်ထဲမှာရုံးကန်ပြေရတယ်။တနက်ကုန်မတုံးနဲ့ဟဲ့ဓာတ်နဲ့လန်တွေပဲတုံး။နောက်မှလိုင်းလာသူထံမှကြားရတဲ့အံဖြစ်တယ်။ဒေါန်းလူမှလူငယ်ဖြစ်တဲ့ခါမှာပြေးလွှားနိုင်ပေမဲ့ဦးလေးအောင်မှအသက်ရွယ်ကြီးနေတဲ့ခါမှာအမောဖောင်နေခဲ့ပြီ။ဟာဦးလေးအောင်မောင်တော်ဆက်ပြီးပြေဦးလေးအောင်ခြေတော်မှာငုံဆူသွားပြီးဆက်မပြေနိုင်တော့ပါကျွန်တော်သွဲမယ်ဦးလေးအောင်မောင်တော်ငါစကားကိုနားထောင်စမ်းငါတို့နှစ်ယောက်ထဲကတယောက်အသက်ရှင်ဖို့လိုအပ်တယ်မင်းလောက်အောင်ပြေဆရာတော်ကြီးရှိကောရောက်အောင်သွားတော့ဦးလေးအောင်ဒေါန်းလူကအတင်းတုံးလို့ပြေဦးလေးအောင်တပင်မမီပြေကြံရခဲ့တယ်ဟိုမှာအဖိုးကြီးမပြေနိုင်တော့ဘူးဟုတ်ခွေးအောင်လေကိုရအောင်ရှာချမလွတ်စင်နဲ့ဟာဒေါန်းလူနောက်ဘက်မှာကြားတဲ့အတန်မှာဦးလေးအောင်ရဲ့အတန်ဖြစ်တယ်။ဦးလေးအောင်ကလူရန်ကားတွေကရက်ဆက်လုံးမလိုက်ပြီဆိုတာသဘောပေါက်ပြီးနောက်ကိုပဲလဲကြည့်ချိန်များပဲပြေးလာခဲ့ရတယ်။ရှေ့မှာချောင်းအဲ့ဒီချောင်းမှာရေနဲ့ချောင်းဖြစ်ပြီးကြောက်စိုးကြောက်ဆောင်တွေပေါ်များပြီးရေစည်းတန်တဲ့ချောင်းဖြစ်တယ်။အဲ့ဒီချောင်းတွေကလူကြီးတက်တက်မဆိုတာနဲ့လင်းနေတောင်သွားလာလို့အန်နေကြီးတဲ့ချောင်းဖြစ်တယ်ပြီးတော့ချောင်းလေးကိုရောက်သွားရင်အသက်ရှင်ဖို့တောင်မလွယ်တဲ့ချောင်းနဲ့ကြီးဖြစ်တယ်မပါဆက်လို့ရမလဲတောင်းလို့မှနောက်ဆုံးချိန်ကိုရောက်နေတဲ့ခါမှာမဖြစ်မနေရွေးချယ်ရလိမ့်မယ်သူ့အတွက်ဆက်ပြီးပြေးစရာမရှိတော့ပါဂျီတို့ရဲ့လက်ထဲမှာအသေးခံလို့မရဘူးနောက်ဆုံးထွက်တဲ့အထိငါချိုးစားရမယ်ဖြစ်ချင်ရဖြစ်ခွာတောင်းလူကမျက်လုံးစုံမိပြီးချောင်းထဲကိုခုန်ချလိုက်တယ်။တောင်းလူနောက်မှလိုက်တဲ့လူတွေကကောင်းနေဟဲ့ငါတို့တက်စရာမလိုတော့ဘူး။သူ့စိတ်နဲ့
ตุตวาบีกว่าเสี่ยแม่โหพุยลาวก็ไปโลเชมาเลยเมดูเนกว่ามะต้องนี่เบ้6เนกาตาซางาฤก็ดานาปุไลจาบอกว่าตั้วๆลุเสียชีดาอันเนลอดาวหลูเจ็บพอกูเปลี่ยนไปปอได้เฉยมาตุก็ยำมุแม่อันเนงาฤก็ไม่จองหาได้บาရေးစီးမှာအရန်တန်တဲ့ခါမှာတပတ်ကန်းကိုဖော့ပြီးကလာခဲ့တယ်။ကန်းမိုးရောက်တဲ့ခါမှာသူ့ခြေလူတွေကိုပြန်ပြီးစစ်တယ်။ဒေါင်းလိုတကယ်ကန်ကောင်းတယ်လို့ဆိုရမယ်။ဒီလောက်ကြောက်စရာကောင်းတဲ့ချောင်းနဲ့ထဲမှာသူ့ဘာတစ်ခုမှထိခိုက်တရားမရခဲ့တဲ့အတွက်သူ့အတွက်ကန်ကြမ်းမကြီးဖိမမှုလို့ပြောရလိမ့်မယ်။သူ့နောက်ကအန်ဒီရပြုတ်ရန်လိုက်လာသူတွေကတော့သူ့ကိုခုလို့အကောင်းပြည့်ရှိမယ်ဆိုတာယုံလိမ့်မယ်ပါဟုတ်ပါ။ငါချောင်းကိုရောင်းသွားပြီးဆရာတော်ကြီးကိုအတီးပေးရမယ်။ဒေါင်းတို့မှာအင်အားကုန်ကန်တယ်လို့ဖြစ်ပေမဲ့အာတင်ပြီးဖုန်းကြီးချောင်းကိုပြေးလာခဲ့တယ်။သူနဲ့ဦးလီအောင်ကိုအသက်အနယ်ပြလောက်တဲ့အထိရက်ဆက်သူတွေကဘသူလဲ။ဒေါင်းတို့အာယုံထဲမှာမြင်လိုက်တာကရွာလူကြီးဦးအောင်မောင်။မောင်တော်တောင်းလို့ကြောင်းရောက်တဲ့ခါမှာအမောဖောင်နေပြီဆရာတော်ကြီးတင်းသုံးတဲ့ခန်းချီမှာဘာစကားမှမပြောနိုင်ပဲလဲချသွားတယ်မောင်ခါတောက်ရီတော်ခဆန်းတင်ပါဗျာခါခါကတောက်ရီတခွနဲ့ရောက်လာပြီဆရာတော်ကြီးကတောင်းလို့ကိုရေးတိုက်တယ်ဘာတွေဖြစ်လာလဲငါ့ကိုပြောစမ်းအိုးဦးလေးအောင်ကလူစိုးတွေချောင်းနဲ့တော်ထဲမှာတားလိုက်ကြပြီဟင်ဘယ်သူတွေလဲအချောင်းဆောင်ကိုပြောပြစမ်းမောင်တော်ဒေါင်းလူကဖြစ်စစ်အလုံးကိုဆရာတော်ကြီးကိုပြောပြတယ်တကယ်ကိုလူစိတ်ကင်းမဲ့ကြပါလားကွယ်ဒီကိစ္စကိုဒီတိုင်းထားလို့မဖြစ်ဘူးရှင်းရမယ်ဥပဒေမဲ့တရားမဲ့အလုပ်ကိုခွင့်မလွတ်နိုင်ဘူးမောင်တော်တယ်ပါဗျာမင်းမလိုက်ခဲ့ရွာလူကြီးဦးအောင်မောင်ဘာလို့မလဲဆိုတာသိရတာပေါ့ညာနဲ့နေဖြစ်ပေမဲ့ဆရာတော်ကြီးနဲ့တောင်းလို့ရွာလူကြီးဦးအောင်မောင်အိမ်ကိုထွက်လာခဲ့တယ်ဦးအောင်မောင်ဦးအောင်မောင်ဆရာတော်မအိမ်ရှိကနေလမ်းအော်ပြီးခေါ်တဲ့ခါမှာအိမ်ထဲကနေမီးရောင်နဲ့ဦးအောင်မောင်ထလာတယ်။ဟင်ဆရာတော်ဘုရားပါလားဘာများအေးကိစ္စပေါ်လာလို့ကြွရတယ်ဗျာတပည့်တော်ကိုခေါ်ခိုင်းလိုက်ပါလားအခုကိစ္စကခေါ်ခိုင်းဖို့ထက်ဦးအောင်မောင်ကိုတွေ့ဖို့ကအရေးကြီးလို့ငါကိုယ်တိုင်ကြွလာတာအိမ်ပေါ်ကိုကြွပါဗျာမကြွတော့ဘူးအခုမှကြောင်းကကပ္ပရလေအောင်ကိုချောင်းနဲ့တော်တယ်မှာလောက်ချန်ခံရတယ်။ဒါဟုလာပြီးအကြောင်းကြတာ။တပည့်တော်ကဘလုံးမမြင်ပါနဲ့ဗျာ။ချောင်းနဲ့တော်တယ်ဟာတပည့်တော်နဲ့မသက်ဆိုင်ပါဘူး။နောက်ပိုင်းရွာလူကြီးဥက္ကလာနဲ့သာသက်ဆိုင်ပါတယ်ဗျာ။ကို့နေမြေမှာနေထိုင်တဲ့လူတယောက်အန်နေဖြစ်တော့ကိုမင်းအနေနဲ့အရေးယူဆောင်ခွင့်မရှိဘူးလား။ရှိပါတယ်ဗျာ။ဒါပေမဲ့ကို့နေမြေနဲ့ကိုဆိုတော့သူတို့ကအကြောင်းကြားတာပုံပြီးကောင်းပါတယ်။ကောင်းပြီလေ။မင်းဘက်ကခေါင်းချောင်မှာတော့လုံးစရာရှိရဆက်ပြီးလုံးရတော့မှာပေါ့။မောင်တောင်သွားမယ်။ဆရာတော်ကဦးအောင်မောင်မျက်နှာကိုဆက်ကြည့်ပြီး"ဦးအောင်မောင်တင်ပါဗျာ။အခုကိစ္စဟာဘဒုလက်ချက်လေဆိုတာတတ်သိမပြနိုင်ပေမဲ့ဘဒုဘယ်ဝါဆိုတော့ငါသိတယ်။ငါကပြည်ကလည်းသူ့ရဲ့အသေးစိတ်ကအခုလိုဖြစ်ဖို့အထောက်ဖော်လာတယ်ဆိုတော့ဘာတတ်နိုင်ပါလဲ။ဒါပေမဲ့မင်းမင်းစရိုက်ဆန်ဆန်လောက်ခဲ့တဲ့မတရားမှုပေါ်မှာတော့ခေါင်းကုန်းနေမှာမဟုတ်ဆိုတာခေါင်းကုန်းကြီးတည်တာပါဆရာတော်ကစကားကိုဆုံးသက်ပြီးကျောင်းကိုပြန်လာခဲ့တယ်လမ်းမှာတော့မောင်တော်ဖေဟာဒီကောင်နေမင်းကိုဒီတိုင်းထားမှာမဟုတ်ဘူးဒီနေ့ကနေစပြီးအပြင်ကိုမသွားနဲ့တော့တင်ပါဗျာငါတို့တိုင်းပြည်မှာအခုလောဩဇာအာဏာကိုအလွဲဆုံးစားလုပ်ပြီးဥပဒေမဲ့လောက်ကန်နေသေးတော့အခုလောမတရားမှုတွေဖြစ်နေအောင်ပါပဲကွာဆရာတော်ဗျာဗာများလဲမောင်တော်တပည့်တော်နဲ့ဦးလေးအောင်တော့ကိုလိုက်တဲ့သူတွေထဲမှာတပည့်တော်ဦးမတ်ကြီးကိုမှတ်မိပါတယ်မျက်နှာမှာအဝိတ္တိစီတာပဲမဲ့သူ့ပုံထံကိုတပည့်တော်ကောင်းကောင်းမှတ်မိပါတယ်ဗျာအေးငါလဲဘသူတွေဆိုတော့ကိုပို့သေးတာပေါ့ဘာကြောင့်တင်နေလဲဆိုလေးအောင်ကအောင်မောင်းနေမှကြီးတော့ဘာလုပ်နေလဲဆိုတော့ကိုသိနေတယ်သူလဲဟင်သူတို့ကဘာတွေလုပ်ခဲ့လို့လဲဗျာမောင်တော်မင်းအသက်ငယ်ပါသေးတယ်ကွယ်ဒါတွေကိုမသိချင်ပါနဲ့ငါအခုကိစ္စကိုပေါ်တော့မင်းသာ
တော်လာနေရတတိမဖို့နဲ့ဟဲ့တင်ပါဗျာတောင်းလို့အတွက်တော့ဘွားမှာအနာကျင်သောပြည့်တစ်ခုကိုဘယ်တော့မှမေးမှာမဟုတ်ပါသူ့ရဲ့နှလုံးသားထဲမှာအမုန်းတိဆုံးလူသားတစ်ယောက်ကရွာလူကြီးဦးအောင်မောင်ဖြစ်တယ်တနေ့နေ့မှာဦးလေးအောင်အတွက်ကလစားချေရမယ်တောင်းလို့ကအံ့ကိုချိတ်ပြီးနာချင်းမှုကိုမြို့သိတယ်ပင်လေပင်ကရိုက်ကပ်လာတဲ့ဆိုင်ကလေးတွေနဲ့အတူအချိန်တိုးရွေလျောင်းမှုအောင်မှပြောင်းလဲမှုတော့ဖြစ်လာခဲ့ပြီမဟုတ်ပါလားအခုဆိုရင်ဒေါင်းလုံးနဲ့ခါခါတော့ကာလာသားတွေဖြစ်နေပေမဲ့ဆရာတော်ရဲ့အကြောင်းမှဘဝကတော့ချင်းမြေးတိုင်းရှိစေဆရာတော်ကြီးရဲ့ကျေးဇူးကြောင့်အထက်တန်းကျောင်းသားဘဝအထိကျောင်းနေခဲ့ရပြီဆယ်တန်းဆောင်ဖို့ပဲပဲမြို့ကိုတက်ပြီးဖြည့်ဆို့ခဲ့ပြီဖြစ်တယ်ခါခါကတော့အလယ်တန်းကျောင်းသားဘဝကပင်ပညာပါရမီမကောင်းတဲ့အတွက်ကျောင်းဆက်ပြီးမတက်ပဲဆရာတော်ကြီးကျမ်းမာရေးကိုပြုစုဆောင်ရှောက်တယ်ဆရာတော်ကြီးမှလည်းအသက်အရွယ်ကြီးရင်လာတဲ့ခါမှာကျမ်းမာရေးသိမ်မကောင်းတော့ပါဘလို့အချိန်ကာလေးပြောင်းပြောင်းရွာလူကြီးဦးအောင်မောင်ကတော့သူ့ရွာသူကြီးကိုဆက်လက်ဆောင်ခိုင်းထားစေဒါအပြင်ဦးအောင်မောင်ရဲ့သားမင်းအောင်မောင်ကလည်းဖခင်ပြည်သူရဲ့အရှင်အဟောင်းနဲ့ရွာမှာထိန်းနိုင်ကြနေတယ်ဆရာတော်ကြီးပုံမှာမချက်စီအပ်မဖြစ်မအပ်တဲ့အရာတွေကိုဆရာတော်ကြီးကျမ်းမာရေးခြုံခြုံကြပြီအဲ့ရမှာလေချိန်မှာမင်းအောင်မောင်ဇာတိရောက်ပေါ်လာခဲ့တယ်အဲ့ဒီနေ့ကဒေါင်းလူဘွားကအချိန်မှဆုံးပြောင်းလဲခြင်းတစ်ပတ်ခုပို့တဲ့နေ့တနေ့ဖြစ်တယ်ဒေါင်းလူဆရာတော်ကြီးအတွက်မြို့တက်ပြီးဈေးဝယ်ပြန်လာတဲ့အချိန်ဒေါင်းလူဟင်ခါခါဘာလဲကွာကျောင်းထဲကိုအဝင်မှာခါခါကအပြေးရောက်လာပြီးခေါ်တယ်ဟုတ်ကောင်မင်းအောင်မောင်တို့အုပ်စုကျောင်းထဲကတရားသူတွေဝင်ခိုးပြီးအရက်တောင်းနေကြတယ်ဘာကွာမယိုင်းလိုက်တာငါပြောတာပြောလို့မရဘူးဆရာတော်ကြီးကိုလည်းသွားပြီးမလျှောက်ရဲဘူးတော့ချာနေမကောင်းနေကြကယောဂဖို့တို့သွားလိမ့်မယ်ကြီးကောင်းလေးဘယ်မှာလဲဟိုရေကန်ပေါ်မှာငါသွားပြီးရှင်မယ်တောင်းလို့ခါခါခါနောက်မှလက်ခေါ်တော့ကိုဂေယုမဆိုင်ပဲမင်းအောင်မောင်လို့ရှိတဲ့ကံပေါင်းကိုဒေါသတကြီးခြောက်လာခဲ့တယ်ရွာမှာမတရားမှုတွေအနိုင်ကျင်းမှုတွေများတော့ကိုမင်းအောင်မောင်တို့အဆူတွေပြုတ်လုံနေခဲ့တာကြာခဲ့ပြီအဲ့ဒီတဲ့ထင်ကိုကြားတိုင်းဒေါင်းလူခံပြင်းပေမဲ့ဆရာတော်ကြီးဆုံးမစကားတွေကြောင့်မကြားတယ်လို့နေခဲ့တယ်။အဖေဖြစ်သူရဲ့ဩဇာအာဏာကိုခုတုံးလုပ်ပြီးဥပဒေမဲ့ရန်အားနေမှုကိုဖခင်လိုသူမှဆုံးမခြင်းမရှိပါ။ဒါကြောင့်လဲမင်းအောင်မောင်ထင်ထိုင်ကျနေတယ်။အခုတော့တာသနာမြေတွေဝင်ရောက်ပြီးရိုင်းမြနေခဲ့ပြီ။မင်းအောင်မောင်ဒေါင်းလူရဲ့တမ်းမှာခက်ထစွာနဲ့ပြည့်တယ်ထွက်နေတယ်။မင်းအောင်မောင်နဲ့တောင်းလို့ထိုက်တိုက်တွေ့မှုတွေရွာမှာဆောင်ခဲ့တာရှိပေမဲ့လည်းတောင်းလူကချောင်လဲခဲ့တယ်။ဒါကလည်းမင်းအောင်မောင်ကိုကြောက်လို့မဟုတ်ဆရာတော်ကြီးအောင်ဖြစ်တယ်။ဆရာတော်ကြီးကျမ်းမာရေးမကောင်းချိန်မှာအခုလိုမျိုးဝင်ရောက်ဆော်ခါမှုကဘလို့မှခွဲလွန်နိုင်တဲ့ကိစ္စမဟုတ်ပါ။ဘာလဲကွာကြောက်ခတ်ပါ။တောင်းလူကမင်းအောင်မောင်ကတုံ့ပြန်တဲ့စကားမှာဒေါသမိကိုထပ်ပြီးမေးလျှော့လိုက်လို့ဖြစ်တဲ့ခါမှာစိတ်ထဲမှာချုပ်တီးလို့မရပါကိုယ့်ဘက်မှာရံပွဲကစတဲ့တို့မဖြစ်အောင်တတိတွင်နေမင်းတို့အခုလိုတော့မလုပ်ပါနဲ့ခွာဗုဒ္ဓဘာသာလိုမျိုးဆိုရင်လုံးတင်တာမလုံးတင်တာကိုခွဲခြားသိရမှာပေါ့မင်းကဆရာကြီးဝင်လောက်တာလားမင်းအောင်မောင်ကထိုင်နေရာမှာထားတော့သူ့ရဲ့ဖေမှာမြောက်စားကပ်ပါနေတဲ့ညက်ကြီးဖိုကလာနဲ့တုတ်လေးတို့ပါထားရတဲ့ဒါအပြင်သူတို့ခါးကြမှာပါလာတဲ့မြောင်ကိုမြင်အောင်ပြတယ်ဆရာကြီးဝင်လောက်တာမဟုတ်ဘူးတာသနာမြေပေါ်မှာမင်းတို့မရိုင်းနေတာမလုပ်ဖို့တာနေတာတောင်းလို့မင်းမဆက်ကိုဖိတ်ပြီးဒီနေရာပြန်ပြီးကြွားမလားငါတို့ကထွက်ပြီးပို့ပေးရမလားပြောဖုန်းကြီးကျောင်းကိုမင်းပိုင်လာလားကတ်စားနေတဲ့ကောင်ကကတ်စားတယ်လို့နေမင်းတို့မသွားရင်သွားအောင်လုပ်ရမှာပေါ့တောင်းလို့ကပစိုးကိုခက်တူတူပြန်ဝင်တယ်ညကြီးနဲ့ပေါကလာမင်းအောင်မကသူ့ကောင်တွေကိုအတန်ပြိုးတဲ့ခါမှာညကြီးနဲ့ပေါကလာပြေးဝင်ပြီးထိုတယ်သူ့ငယ်ငယ်လေးကလေးကအိုးလျောင်းရဲ့ကျေးဇူးကြောင့်ကိုခံပညာကောင်းကောင်းကျွမ်းကျွမ်းသူဖြစ်တယ်ပြီးတော့ဆရာတော်ကြီးစီအလဲရောက်လာတဲ့မြမတိုင်းဆရာကြီးဥပစီကြောင့်ဒေါင်းလူကအသက်ပေါက်ကိုကျွမ်းကျင်လာခဲ့တယ်ဒါပေမဲ့အပြင်မှာဘယ်သူနဲ့မှတိုက်ခိုက်ခြင်းမရှိပါအခုပွဲက
ပထမဆုံးပွဲဖြစ်တယ်။ဖိုကလာနဲ့ညက်ကြီးတို့ရဲ့တိုက်ခိုက်မှုတွေကတောင်းလို့အတွက်ဘာမှမဟုတ်တဲ့ခါမှာအတားရရှောင်းတိုင်းပြီးလက်ပြန်ရိုက်ချလိုက်တယ်။တယောက်တစ်ချက်ထဲနဲ့ပြန်မထနိုင်အောင်တိုက်ခိုက်တဲ့ခါမှာနှစ်ယောက်စလုံးလဲကျသွားခဲ့တယ်။တုတ်လေးကတော့သူ့ခါးကြမ်းမှာဓမြောင်းထုတ်ပြီးတောင်းလို့ဝင်ပြီးထိုးတဲ့ခါမှာပုဂ္ဂတိကရှောင်းပြီးဇက်ကိုလဝတ်ဆောင်နဲ့ခြိုက်တဲ့ခါမှာတုတ်လေးမှာကံပေါင်းလေးကိုထိုးဆိုင်သွားတယ်ဟဲတုတ်လေးသူ့တမြောင်ကသူ့ရင်ဝါကိုပြန်ပြီးစိုက်ဝင်နေခဲ့ပြီဖြစ်တယ်။မင်းလူတက်လိုက်ပြီ။ဒေါင်းသူကမရည်ရွယ်တဲ့ကိစ္စဖြစ်သွားတဲ့ခါမှာရှေ့ဆက်ပြီးမိုက်ပုံဆောင်ဖြတ်တယ်။လောကကြီးမှာမင်းလူကောင်းနေအသက်ရှင်နေတာလူသားတွေတအနေကြီးတယ်။ဒေါင်းသူကလဲနေတဲ့မက်ကြီးရဲ့ခါကြမှာတမြောင်ကိုဖြုတ်ယူပြီးမင်းအောင်မောင်စီကိုအုပ်တည်လေတဲ့ခါမှာမင်းအောင်မောင်ကတော့ချေတယ်မိပြေတယ်။ဒေါင်းလူကနောက်ကနေပြေးလိုက်တယ်။မောင်တော်ဟင်းဟင်းဆရာတော်ဗျာ။ခါခါပြေးမှထွက်ပြီးကျောင်းမင်းဘောက်မှာရက်နေတဲ့ဆရာတော်ကြီးကိုတွေ့တဲ့ခါမှာဒေါင်းလူကရက်လိုက်တယ်။မင်းလက်ထဲကထားကောအောက်ချလိုက်စမ်း။ဒေါင်းလူကလက်ထဲကတံပြောင်ကောအောက်ကိုချပြီးဒုတော့ပြီးဆရာတော်ဗျာကောလက်အောင်ချတယ်။တပည့်တော်ကောခွဲလောက်ပါဗျာ။လောကကြီးဟာသူကံကြောင်းတဲ့အတူဖြစ်ခဲ့ကြတာမောင်တော်မင်းအမားတို့ခုကအဲ့ဒီနေရာမှာပဲထားခဲ့ပြီးကံရဲ့ပိစမှုကိုခံလိုက်ပါမောင်တော်တင်ပါဗျာတောင်းလို့ဆရာတော်ကြီးကဦးသုံးချိန်ချနေစင်မှာရွာလူကြီးအောင်မောင်နဲ့သက်ဆိုင်ရာရဲတပ်ဝင်များကျောင်းထဲကိုရောက်ရှိလာခဲ့တယ်တောင်းလို့တငယ်ချင်းခါခါငါမရှိတဲ့ချိန်မှာဆရာတော်ဗျာကိုဆောင်ရှောင်းတော့စိတ်ကြပါတငယ်ချင်းငါသွားမယ်ဒေါင်းလူလမောင်ကခါခါခိုင်ပြီးငိုကြွေးတယ်ငယ်ငယ်လေးကလေးကအတူစားအတူတောက်ဖျားတဲ့ချက်ပေါ်မှာအိတ်ခဲကြတဲ့ငယ်ငယ်နှစ်ယောက်ရဲ့ခွဲခွာခြင်းကဝမ်းလဲစရာကောင်းလာတယ်ဒေါင်းလူတယောက်အပြစ်ဒဏ်ငါးနှစ်ကြာခံပြီးထောင်ကားပြန်လွတ်တဲ့ခါမှာရွာလေးကိုရောက်ခဲ့ပြီးမဲ့ပြောင်းလဲခြင်းများစွာတို့ကရွာတစ်ခုလုံးကိုဝါမြုပ်သွားခဲ့ပြီးဖုန်ကြီးတောင်းကိုသွားတဲ့လမ်းပေါ်မှာသူ့ဘဝတက်တာအော်ဟစ်ပြီးစွမ်းခံခဲ့တဲ့ပုံရင်ဟောင်းတွေကိုမြင်အောင်ပြီးကျောင်းဝကိုရောက်ခဲ့တယ်။ကျောင်းဝမှာရှိတဲ့ဂန်းကောင်ပင်ကြီးမှာယနေ့တိုင်းဝေးဝေးဆာဆာရှိသလိုကျောင်းသူသွားတဲ့နယ်လမ်းကြီးမှာလည်းအရင်လိုမဟုတ်တော့တောင့်တင်းတရက်ပြီးလင်းစင်မိကျောင်းတွေနဲ့တင်းတယ်စွာတွေ့ရတယ်။ဆရာတော်ကြီးတင်းဆုံးခဲ့တဲ့ကျောင်းဆောင်ကြီးမှာလည်းပြင်ကားသုံးဖို့မဟုတ်ပဲကျောင်းနိုင်ကြီးဖြစ်နေခဲ့ပြီးအကြာရာပြောင်းလဲမှုအောင်မှာဒေါင်းလူတို့အဖိုးမပြတ်နိုင်တဲ့ပြောင်းလဲမှုတစ်ခုကဒေါင်းလူရဲ့အသက်တကယ်ကျေးဇူးရှင်ဆရာတော်ဘုရားကြီးပြန်လွန်တော်မူသွားပြီဖြစ်တယ်။ဒေါင်းလူပြည်တန်ကြပြီးထောင်ထဲမှာနှစ်နှစ်ပြည့်တဲ့နေ့မှာဆရာတော်ကြီးတစ်ထင်ခါခါထောင်ဝင်စားလာပြီးပို့တဲ့ခါမှာဒီခရရတယ်။အခုကျောင်းကြီးကဆရာတော်ကြီးတပင်ရင်ဖြစ်တဲ့ဦးဥသမမကျောင်းနိုင်ပြဆက်ပြီးတည်တယ်တော့နေ။ဆရာတော်ဦးဥသမမဆရာတော်ကြီးရှိစဉ်ကမန္တလေးကျောင်းမှာစာလိုက်နေခဲ့ပြီးခေတ်အမြင်ပညာရပ်တွေကတက်ကြွသူဖြစ်တဲ့ခါမှာတိုးတက်တဲ့အတွေးကိုရှိတဲ့ဦးစင်တပါဖြစ်တယ်။ဒေါင်းလူခါခါတငယ်ချင်းခါခါခါကျောင်းပေါင်းမှာဒေါင်းလူကိုတွေ့တဲ့ခါမှာပြေးပြပြီးငိုတယ်။ဟဲ့ကောင်ကြီးဘာလို့ငိုရတာလဲ။ဝမ်းသာလို့ငိုတာခွာခါခါရင်ငိုမနေပါနဲ့ခွာအလုံးကဆရာတော်ကြီးပြောတဲ့လိုကံတရားရဲ့အကျိုးတရားမှုကိုခံရတာပဲပြီးတာတွေကိုပြီးတဲ့နေရာမှာပဲထားခဲ့ကြတော့ဆရာတော်ကြီးကိုတက်ပြီးဝေပြူအောင်ဒေါင်းလူနဲ့အခုဆရာတော်ဦးဥသမတို့ကဒေါင်းလူရောင်မှာရှိစဉ်ကတနည်းတစ်ခေါက်တော့မြင်တွေ့ဘူးသလိုရင်းနှီးသူတွေဖြစ်တယ်။ကျောင်းကြီးပေါ်တဲ့ကောတက်ခဲ့တယ်။ရွာကြီးကအတော်ပြောင်းလဲသွားပြီနော်။ဟုတ်တယ်ဒေါင်းလူခက်စနစ်ပါပြောင်းလဲလာပြီဆိုတော့ငါတို့ရောင်အနေနဲ့ကြံရိတ်ခဲ့လို့မဖြစ်ဘူးလေအခုရောင်မှာရွာလူကြီးကဘယ်လိုလဲအင်းမင်းကတိမမှာမဟုတ်ဘူးကွာငါတို့ရောင်မှာမင်းထောင်ချပြီးတိမ်မကြဘူးဦးအောင်မောင်ရဲ့တူတော်မောင်တယောက်ရောက်လာတယ်ရဲကျော်တဲ့ဒီကောင်ကပညာတတ်တော့ပညာတတ်ပဲရုပ်ရည်ရောအပြော်ရောခေါင်းနဲ့ခစ်စနစ်ကြောင့်ပြောင်းလဲမှုတွေလောက်ပြီးဦးအောင်မောင်ရာထူးကနေပြောက်ပြီးရဲကျော်ဆိုရဲသူဆက်ပြီးအုံချုံနေတာကဲပါကွာဒီကိစ္စတွေနောက်မှပြောကြတာပေါ့။ကျောင်းကြီးပေါ်တော်ရောက်တဲ့ခါမှာဆရာတော်ကြီးရဲ့ပုံတို့ပကြီကောက်ကို
ချင်းညိုပွင့်မြင်တွေ့ရတဲ့ခါမှာတောင်းသူကဖျားကိုဝေဖြူပြီးဆရာတော်ကြီးရဲ့ပုံတို့ပြချီကောက်ကိုဥချတယ်။မောင်တောင်ရောက်ပြီလား။တင်ပါဗျာ။ဆရာတော်ဦးဥတ္တမအခန်းထဲကထွက်လာတဲ့ခါမှာကတော်တယ်။မင်းလုံးမယ်ဆိုတာတော့သိထားတယ်။ဘယ်နည်းပဲဆိုတာတော့မသိဖြစ်နေခဲ့တာ။အင်းဆရာတော်ကြီးကတော့သူ့ပြန်တော်မမှုခင်မင်းချောင်းကိုပဲတဖွားပါပြောခဲ့တယ်။ဘလို့ရတွေဘာတွေပဲဖြစ်ခဲ့ဖြစ်ခဲ့ပြေးဆုံးပြီလို့မှတ်လိုက်ပါ။တင်ပါဗျာ။ဒီနေ့ဒီရက်ကစပြီးဘဝကောလူတဲ့အသွေးတက်တင်နဲ့တည်ဆောက်ရမယ်။တင်ပါဗျာ။ရင်ထဲမှာရှိနေတဲ့ညစ်သေးတဲ့အမုန်းတရားတွေအညိုတရားတွေဒေါသတရားတွေကိုထုတ်ပြလိုက်တော့ဒါနဲ့မောင်းတော့တင်ပါဗျာ။မနေ့ကျရင်တန်တန်းမျိုးပေါ်တက်ပြီးချောင်းတကကြီးဦးမောင်ကြီးစီကိုသွားရမယ်။တင်ရွတ်တစ်တွေဘယ်နည်းရောက်မှလဲဆိုတာသွားပြီမေတင်ပါဗျာခါခါမင်းမလိုက်ခဲ့ကွာအေးကောင်းပါပဲဒါနဲ့ဘာနဲ့သွားမှလဲကျောင်းမိုင်ဆက်လင်းနေပေါ့ကွာတခါလေးမောင်းထောင်းလဲရေမိုးချုပ်ပြီးအနာယူပါမင်းတငယ်ချင်းကမင်းပြန်လို့မယ်ဆိုတာသိကြတဲ့ကမင်းရဲ့အတွက်နေရာပြင်ပြီးသားအိုးစင်းရတဲ့ခဏကြောက်လိုက်အောင်မေဆရာတော်ထွက်သွားပြီးတောင်းလို့နေခါခါကျောင်းကိုဆင်လာတယ်မင်းပါအရင်လုံးမလဲငါပင်လေချိုးချင်နေကောင်းပြီတောင်းကိုသွားကြတာပေါ့တောင်းသူကသူ့လွယ်အိတ်ကိုသူတို့နေတဲ့ခံမှာထားပြီတောင်းမစီကိုထွက်လာကြတယ်မင်းထောင်ထဲမှာအတော်တော့ကရောက်ခဲ့မှာပဲနော်ထောင်ဆိုတာပြည့်မှုချေကိုစက်တဲ့နေရာတစ်ခုပဲလေအပြင်ထဲတော့မတူနိုင်ဘူးဒါပေမဲ့လောကရဲ့မနှက်ပြန်နေအတွက်သင်ကန်းစော်တွေများရခဲ့တယ်လူဆိုတာလွတ်လပ်ခြင်းအတိပဲကိုထောင်ထဲရောက်မှပူတည်ခဲ့ရတယ်မင်းထောင်ထဲရောက်ရတာမတန်ဘူးဥပဒေရဲ့အကျိုးဆက်တိုင်းပေါ့ကွာထောင်ထဲမှာလူဆိုးလူမိုက်တွေအများကြီးရှိမှာပေါ့ခါခါရင်ထောင်ထဲမှာလူဆိုးလူမိုက်တွေမဟုတ်ဘူးရင်ကျေးလိမ်မာတဲ့လူတွေလည်းထောင်ထဲကိုရောက်ကြတာပဲဟာဘာဖြစ်ကြလို့လဲငါလူပဲပေါ့ကွာမတရားမှုတွေကိုသိမခံနိုင်လို့ဝင်ဖြည့်ရှင်တဲ့သူတွေမတရားနိုင်ကြတော့ကိုမခံနိုင်တဲ့အဆုံးတုံ့ပြန်မှုကြောင့်ထောင်ထဲကိုရောက်ခဲ့သူတွေလည်းရှိတယ်။ပုံစံအမျိုးမျိုးဘဝမျိုးစုံနဲ့ရောက်ခဲ့ကြတာပဲ။ထောင်မှာလူဆုံးလူမိုက်ကြီးတွေဆိုတဲ့ဂုံတရက်တွေကိုအပြင်မှာထားခဲ့ကြရတယ်။ငါမိုက်တဲ့စိုးရဲဆိုတာငါတက်မိုက်တဲ့သူတွေစိုးရဲလူတွေပို့ပြီးများတယ်။အင်းပင်လေမချိုးရတာနှစ်တော်ကြပြီပဲ။အော်ဒါနဲ့ခါခါမင်းအောင်မောင်ရောဂျိုးထောင်နေတော့မယ်လား။ဒီကောင်ကတိတ်မဂျိုးချိုးမယ်ကောင်အခုသူ့ကိုယ်ရဲ့အချိန်နဲ့မိုက်သွေးကြောနေတော့မယ်ဓာတောင်ခဲကြီးကပြောင်းလဲနေလို့နော်အခုရွာလူကြီးလောက်တဲ့သူကရောရွာပေါ်မှာမကြည့်ဘူးလားသူ့ဦးလေးနဲ့အတူတူနေပါတော့ပါပဲကွာပထမတော့ဟုတ်မလို့လို့နဲ့နောက်ပိုင်းကျတော့မထူပါဘူးဒီလူကဦးအောင်မောင်မင်းအောင်မောင်တို့ထက်တာတာတခုတော့ရှိတယ်ဘာများလဲမိမပွေတာပဲဟဲ့တရွာတရောက်လောက်ကိုယူထားတာမင်းသားတွေကိုတိနေရတော့ခေါင်းကိုခံနေရပေါ့ခစ်ကအရင်ကမဟုတ်တော့ဘူးခစ်ကသာပြောနေရကောငါတို့ရဲ့လူတွေစိတ်ဓာတ်တွေကပြောင်းမှမပြောင်းတာအယိုးဆွဲနေပြီကွာတောင်းလို့ရွာနေပတ်သက်ပြီးကြားရတဲ့စကားတန်းကြောင့်ရင်ထဲမှာမကောင်းပေမဲ့ရွာသူရွာသားတွေကသူနဲ့ပတ်သက်ပြီးခေါင်းကဲ့သို့မရှိပါဆရာတော်ကြီးမိန်ချခဲ့တဲ့စကားကိုသာတောင်းလို့ကြားအောင်မိတယ်မောင်တော်ရွာသူရွာသားတွေမင်းပေါ်မှာမကောင်းမှုဆိုပေမဲ့သူတို့အိုးပြပြချက်ပြုတ်ကလူတွေထမင်းဟင်းနေကိုတော့မင်းစားခဲ့တာပဲလေဒါဟာကျေးဇူးတရားတစ်ခုပဲမောင်တော်တောင်းလို့အခုချိန်ထိအသက်ရှင်ရတည်နိုင်ခဲ့တာဆရာတော်ကြီးရဲ့ကျေးဇူးတရားတစ်ခုလည်းကြောင့်မဟုတ်ဘဲရွာသူရွာသားတွေရဲ့ထောက်ပံ့မှုကြောင့်သူ့ဘဝရတည်နိုင်ခဲ့တာကိုမငင်ပါဒါကြောင့်လဲရွာနဲ့ပတ်သက်ပြီးတောင်းလို့အနေနဲ့တော်ဝင်တစ်ခုချီတင်ပေမဲ့အခွင့်အရေးမရှိခဲ့ပါပင်လေလိုင်းခဲ့ချာမှာရေခုပြီးတောင်မြင်ပေါ်မှာရက်ကန်လန်ကတောင်ကိုရက်ကန်နေတဲ့လိုင်းပုတ်တံကိုနားထောင်ပြီးအိမ်နေတယ်အဲ့ဒီခါမှာလိုင်းကလေးတွေတို့ခြေတော့ကိုလာတဲ့အရာတစ်ခုကြောင့်လဲနေရထားပြီးကြည့်တဲ့ခါမှာဝက်စပိုင်းလေးဖြစ်နေတယ်တောင်ရေပြန်ကြမယ်ဟဲ့တောင်မြင်တစ်ချောင်းလုံးဂုံးကလေးတွေကိုလိုက်ပြီးငုံနေတဲ့ခါခါပြန်ရောက်လာပြီးခေါ်လိုက်ခြင်းဖြစ်တယ်။မင်းလက်ထဲမှာဝက်စပိုင်းလား
အရှိ၆လမ်းမသာသာရှိတဲ့ဝက်စပိုင်းလေးကိုတောင်းလူကကန်ကြည့်တော့တက်တက်ရရလေးပိတ်ထားတဲ့ဝက်စပိုင်းလေးဖြစ်နေတယ်။ဘာလဲဟဲ့ဖွင့်ကြည့်လိုက်ကွာ။တောင်းလူကပိတ်ထားတဲ့အပေါက်လေးကိုဖွင့်တော့စားလေးတစ်ခုနဲ့ဓာတ်ပုံတတိလေးတစ်ပုံကိုတွေ့ရတယ်။ဓာတ်ပုံထဲမှာကလေးငယ်နှစ်ယောက်ကိုမိဘနှစ်ပါးမှဖွင့်ချပြီးရိုက်ကူထားတဲ့ဓာတ်ပုံဖြစ်တယ်။စားကိုဖတ်ကွာ။တောင်းလူကလိတ်ထားတဲ့စားလေးကိုဖြည့်ပြီးဖတ်မိတယ်။ကျေးဇူးပြုပြီးဝတ်စပူးလေးကိုရတဲ့လူကအောက်ပါလိမ့်စာအတိုင်းတွားပြီးပို့ပေးပါ။ကျမဒေါ်မီရီနဲ့သမီးလေးယခုတိုင်အသက်ရှင်လျက်စာသူနာကျောင်းမှာရှိပါတယ်။လာရောက်ခင်တင်ပေးရန်ရည်လိုက်ပါတယ်။အမတ်ဘလောက်ဘလောက်ဘေလန်းနေအိုးပါခိုင်ဒေါ်ခင်မျိုးကြီးတန်တွဲဒေါ်မီရီ2000ခုနဲ့ငါးလပိုင်း3ရက်ဟာစာကကြာနေပြီပဲကွာ။ဟုတ်တယ်ပင်လယ်ထဲမှာနှစ်ပေါင်းများစွာမျောနေတာဖြစ်မယ်မင်းဘယ်လိုလုပ်မယ်စိတ်ကူလဲဒုက္ခရောက်နေတဲ့သူကကေတင်ဖို့ကောင်းပါလေကွာတန်သွဲမျိုးတွေမှာဆိုတော့တိတ်အဝေးကြီးသွားရမှာမဟုတ်တာသူတို့ရောက်နေတဲ့ကျုံကစာဒူနာကျုံကြားတော့ကြားဖို့တယ်ဘယ်နေရာလဲဆိုတာတော့မသိဘူးဒီကျုံနဲ့ပတ်သက်ပြီးငါလည်းကြားဖို့တယ်ဘယ်မှာကြားဖို့လဲဟုတ်ပြီဘာဟုတ်တာလဲကွာငါနဲ့တူထောင်ထဲမှာနေခဲ့တဲ့ဦးစောလိုင်စီကကြာပူခဲ့တာသူကပင်လေဓမြကြီးတယောက်ပြည့်ပြည့်စုံစုံတော့မမှန်မိဘူးပြန်ကြရအောင်ကွာတောင်းသူကဝစစ်ပိုင်းလေးကိုခိုင်းပြီးချောင်းကိုပြန်ရင်တောင်ကနေရွာဝင်တဲ့ခါမှာရှေ့ရှေ့မှာမင်းအောင်မောင်ခါလေးကပြောတဲ့ခါမှာတောင်းသူကြည့်တယ်မင်းအောင်မောင်ကတောင်းသူမြင်တဲ့ခါမှာဒေါ်လာစိတ်တွေကြွာလာတယ်တောင်းသူတောင်းသူကခါခါခါတတိပေးတယ်မင်းအောင်မောင်ဒေါင်းလူကိုမြင်တဲ့ခါမှာမျက်နှာပြက်ပြီးကြောက်ရွံ့သွားတယ်။တယောက်နဲ့တယောက်အနီးကပ်ဆုံးရင်းနှီးချင်းလိုက်တွေ့တယ်။မင်းပြန်လွတ်လာပြီလားဒေါင်းလူ။ဟုတ်တယ်။သွားကြအောင်မေကွာ။ဒေါင်းလူကနာချီမှုကိုချုပ်ထိန်ပြီးကြောက်ခိုင်းပြီးထွက်လာခဲ့တယ်။သူ့ဘဝမှာရဲရဲစက်စက်အသက်ခံခဲ့ရတဲ့ဦးလေးအောင်တို့လက်တော့ပြန်မရချင်းဦးအောင်မောင်တို့အပေါ်မှာချိန်နှက်နိုင်မဖြစ်ပါ။ဒီကောင်တွေမင်းကိုတော့သွေးပြန်နေတာအမှန်ပဲဒီကောင်ဘက်ကရန်စကားဆိုတာနဲ့ငါဒေါသကိုချုပ်သိမ်းနိုင်မှာမဟုတ်ဘူးအထူးသဖြင့်ဒီကောင်ဖေဦးအောင်မောင်ကိုအူရမ်းမချေဆုံးမယ်ဒီလူကြီးခုတော့ဖျားလို့လို့တရားလို့လို့နဲ့ရွာမှာခေါပကလူကြီးဝင်လုံနေတယ်အချုပ်တရားရသွားပြီတဲ့နဲ့ဒီလူလူမျိုးစီမှာအချုပ်တရားတွေနောင်တတရားတွေရှိမှာမဟုတ်ဘူးဟန်ဆောင်နေကြတာဦးလေးအောင်ကိုတက်ခဲ့တဲ့တရားကကိုငါရောက်ဖို့တော့မယ်ခါခါအခုကိစ္စဘယ်လိုရှင်းမလဲပါဦးဇော်ချင်းအောင်ပြောတဲ့စကားကဘာဦးနားတော်အောင်တတ်တတ်ဖြစ်တယ်နှုတ်ပြမှစကားတန်မထွက်ပေါ်လာပါဇော်ချင်းအောင်နဲ့ပိုက်ကြော်လို့အတွက်ကံယူတဲ့တတားမှာတိတ်ခါများစွာကြာဆင်ခဲ့ပြီဒါသူအလုတ်သမားလေးပေါ်မှာကောက်သွေးဆုပ်အမျက်ထုတ်နေတဲ့ဘာဦးနဲ့ဖိုးစောရုံနေရာလေလင်းစီမှုအလုံးမှာထုတ်လိုက်ပြီဖြစ်တယ်။ဖိုးစောနဲ့ပါဦး။ငါမေးတာကိုဖြေလေ။ဆရာစောရင်ကျွန်တော်တို့ဘာလုပ်ရမယ်မသိဘူး။ဟုတ်ပါတယ်ဆရာစော။ဒီဟာမကဘာအောင်မမကြောက်တလို့လုံနေတာ။ကြောက်ရအောင်မင်းတို့ကကြောက်အောင်မမလုပ်ခဲ့တော့ကော။စော်ရှိအောင်ကဘာလို့ကောဟိတ်နေတာပြောပေမဲ့သူကိုယ်တိုင်လည်းနင်းစီမို့ကောဘာမှမလုပ်နိုင်ခဲ့ပါ။ငါတို့ဒီတိုင်းနေရင်ထောင်ထဲရောက်ဖို့နေနေပြီ။စီအောင်ကစကမ်းမမဖွင့်ပြီးတရားဆွဲဖို့လုပ်နေပြီနော်ဟုတ်တယ်ဟဲ့ဒါကြောင့်ငါပါလို့ရမယ်ဆိုတာစဉ်းစားထားပြီးသားကွာဒါနဲ့ကံယူတန်းကရှေ့နေတွေကဆရာဆော့မှုကမလိုက်ရအောင်လုပ်ထားတယ်ဆိုအခုရှေ့နေကရန်ကုန်ကရောက်လာတာဆရာဆော့ဘာလို့စီစဉ်ထားလဲအေးငါစီစဉ်ထားတဲ့ထဲမှာမင်းတို့လည်းပါတယ်ဟင်းပါလေဘာဦးနဲ့ဖို့ဆော့မင်းတို့ကကောင်းဆောင်ချင်တာလားမဟုတ်ပါဘူးဆရာစောဆရာစောစီစဉ်တဲ့အတိုင်းလိုက်ပြီးလုပ်ပါမယ်ကောင်းပြီဘာလုပ်ရမယ်ဆိုတာငါပြောမယ်ဟိုကောင်ပိုက်ကြော်ကိုဆောင်နေတာအပြင်ဘက်မှာဆက်လီတန်းကြောင့်အပြင်ကိုကြည့်တဲ့ခါမှာပိုက်ကြော်မဟုတ်ပိုက်ကြော်ရဲ့တပည့်တာကရိုးဖြစ်တယ်ဆရာစောဆရာစောတာကရိုးဘာဖြစ်လာတာလဲတာကရိုးဆက်လီငါးပန်းဆက်လီနဲ့ကတ်တဲ့ခါမှာအပေါ်ပြေးတလာပြီး
တစုံတစ်ခုကိုစိုးရိမ်လည်းမျက်နှာနဲ့ဟိုဟိုဆရာပိုက်ကိုရဲတွေဖမ်းသွားကြပြီ။ဘာဟင်တောက်ရုတ်တမကြားတဲ့စကားကြောင့်မယုံနိုင်ပွဲဖြစ်သွားတယ်။ဘာအမှုနဲ့ဖမ်းတာလဲဒီကောင်ဘာသွားပြီးလောက်ပြန်ပြီလဲ။ဆရာပိုက်ဘာမှမလုပ်ပါဘူးဆရာစုံ။နင်းစီမို့တိုင်ချားတဲ့မူကြောင့်လာဖမ်းသွားတာ။ဟေးဇော်ကြီးအောင်တဘောပေါက်ခဲ့ပြီ။ပိုက်ကျော်ကရဲစခန်းမှာဖမ်းပြီးဆိုရင်သူ့ကိုလည်းသိကြဖို့ဖမ်းတော့မယ်။ဒီဟာမှသိပြီအစွမ်းထက်နေတယ်ပေါ့ဇော်ကြီးအောင်ဘာကောင်းလဲဆိုတာကောင်းကောင်းသိရမယ်ဘာဦးနဲ့ပို့စောပြောပါစရာမင်းကောင်းတွေကိုဆူထားပြီးငါပြောတဲ့အတိုင်းလုပ်တော့ဘာလုပ်ရမယ်ဆိုတာပြောပါစရာဒီနေ့ဟိုကောင်မဟိုဘက်ရွာကဦးမောင်ကိုစီကောသွားလိမ့်မယ်ဆက်လင်နဲ့လိုက်ဖို့မယ့်ကောင်ကကုလူဖျောင်းလို့ပို့ပဲလို့တယ်ဒီရထွက်စိတ်ချပါစရာစောမင်းတို့ဒီအမကိုခေါ်လာပြီရေပေါ်ကျုံးကိုခေါ်လာခဲ့ကြကျုံးပေါ်ရောက်မှငါဆက်ပြီးကမယ်ကောင်းပြီဆရာစောရောက်အောင်ခေါ်ခဲ့ပါမယ်လင်းစီမို့လို့ဆက်လက်ကလေးမြင်းဆောင်ကိုဖြတ်ပြီးသွားလာနေခဲ့တယ်ဆက်လက်ပေါ်မှာနင်းစီမို့မေးလိုက်ဆက်လက်မောင်းနဲ့ဆရာဦးထုံးတို့ဖြစ်တယ်ပင်လေပင်ကြီးကတကယ်ချစ်ဆရာကောင်းတဲ့တော့နင်းစီမို့ချစ်ဆရာကောင်းခြင်းနဲ့တို့ကျောင်းအချွန်တွေလည်းရှိနေတဲ့ပင်လေကြီးပဲငါတကယ်ပင်လေကြီးကိုအယံမောင်းနေငါအဖေအမေနဲ့ညီမလေးတို့ဘောကရဲဆက်ဆက်ဖြတ်စီလိုက်တဲ့ပင်လေကြီးကရေတွေကိုကုံအောင်တောက်ပြစ်ချင်နေမိလိုက်နင်းကန်စားချက်ကိုငါနားလေပါလေဟာနင်းစီမုံမျက်လုံးတွေပင်လေကြီးကိုရေခွေးစွာလမ်းကြည့်ပြီးမျက်လုံးထဲမှာအဖေအမေနဲ့ညီမလေးပုံရိပ်တွေကိုမြင်နေတယ်ဒါပေမဲ့နင်းစီမုံနှလုံးသားထဲမှာသူ့မိဘနှစ်ပါးနဲ့ညီမလေးကိုပြန်တွေ့ရမယ်လို့ထင်နေတယ်။ဟင်းမြေဆောင်ခွေနာစီမှာဆက်လက်တစီမောင်းထွက်လာတွေ့ရတယ်။ဆက်လက်ပေါ်မှာအမျိုးသား၅ယောက်ခန့်လိုက်ပါလာတယ်။ဘသူဘဲဝါဆိုတာတော့နည်းနည်းလမ်းဝေးတဲ့ခါမှာမသိနိုင်ပါ။အဲ့ဒီဆက်လက်ကနင်းစီမို့လို့ဆက်လက်စီအုတ်တီမောင်းလာနေတယ်။ဥထုံးပြောပါသူမဆက်ကုန်တယ်မြောင်းပါဒီဆက်လက်ကိုကြည့်ရတာမယုံတာဘူး။ဆက်ကုန်ဖွင့်ပြီးမောင်းမယ်လို့ပြင်တော့ဆက်မှထိုးရသွားတယ်။ဘာဖြစ်တာလဲဦးထွန်း။ဘာဖြစ်သွားလဲမသိဘူးသူမ။ဦးထွန်းဆက်ကောကျိုးဆွဲပြီးအချိန်ချိန်သုံးပေမဲ့မရပါ။အဝေးမှလာနေတဲ့ဆက်လီမှအနည်းဆုံးကိုရောက်လာခဲ့ပြီ။နင်းစီမို့တော့ဆက်လီနောက်ကိုဒုက္ခလာခဲ့တယ်။တယောက်မှလှုပ်လှုပ်ရွာရွာမလုပ်နဲ့နော်။ပင်လေထဲမှာဘောကောဇာသိမ်သွားမယ်။လမ်းနဲ့ကိုစီနဲ့နင်းစီမို့တော့ဖမ်းမယ်ဆိုတာတော့ပေါ်လိုက်တယ်ရှင်တို့ဒါဘာလုပ်တာလဲမင်းလေးကလာပြီးပင်တာအဲ့ဒီလူတွေရဲ့မျက်နှာကနင်းစီမို့တွေ့ဘူးတယ်လို့ရှိပေမဲ့မရေရပါရှင်တို့ဖမ်းခင်တာကျမတယောက်လေဆိုရင်ခြံထဲသူတွေကပြန်ပြီးလုပ်ပေးလိုက်ပါဒါကတော့ကျုပ်တို့ဆုံးဖြတ်လို့မရဘူးဆက်လီကကြိုးထွက်ပြီးခေါ်ခဲ့ဟဲ့ပင်လေထဲမှာအော်ဟဲ့ပြီးအကူညီတောင်းဖို့လည်းမဖြစ်နိုင်လို့ရေထဲကောက်ချပြီးပြေးဖို့လေမဖြစ်နိုင်တဲ့ခါမှာနင်းစီမို့တော့လူစိုးတွေခေါ်ဆောင်အနာကိုလိုက်လာခဲ့တယ်။မမမို့စီတူတယောက်တွေးပြတ်မတက်ကြောင်းလန့်နေတဲ့ခါမှာစီတူလက်ကလေးကိုဆုပ်ခိုင်းပြီးအားပေးတယ်။ရှေးဆက်လီမှာကျိုးနေခေါ်ဆောင်သွားနေတဲ့နေရာမှာပင်လေထဲမှာဖြစ်တယ်။တနာရီနေပါခေါ်ဆောင်လာတဲ့ခါမှာကျုံးတကျုံးကိုတွေ့ရတယ်။ဦးထုံးပြောပါသူမဒီကျုံးကိုဘယ်လိုခေါ်လဲရေပေါ်ကြောင်းမှာဥတုံတယောက်စကလုံးတွေထင်ကုန်နေပြီမျက်စိမျက်နှာပြန်နေတယ်တဖြည်းဖြည်းနဲ့ရေပေါ်ကြောင်းကိုရောက်လာခဲ့ပြီဖြစ်တယ်ချောက်ဆောင်တစ်ခုကြားမှာဆက်လီကိုကတ်တယ်ရှေ့ကနေကောင်းကောင်းသွားချပြေးလဲဘာမှမတူဘူးနော်နင်းစီမို့စီတူလက်ကိုဆွဲပြီးရောက်လာတယ်ဟင်းဇော်ကြီးအောင်နဲ့ဘာအိုးရေတံများနဲ့တို့ဇော်ကြီးအောင်နဲ့ဘာအိုးတို့ကတွေ့လိုက်ရတယ်ကံယူတမ်းမှာဇော်ကြီးအောင်ကိုအန်တူရင်ဘာဖြစ်တတ်တယ်ဆိုတာသဘောမပေါက်သေးလို့ပါ။ကဲတော့နင်းစီမို့ခမရအတွက်ပင်လေပင်ကြီးကနတ်သမီးတစ်ပါးအဖြစ်ခေါ်ဆောင်ကြမှာပါ။ရှင်တက်ရှင်ရင်တက်လိုက်ဘာမှမပတ်သက်တဲ့လူတွေကိုပြန်လုပ်ပေးပါ။ချုပ်ကခန်းညံ့ခံမဟုတ်ဘူး။သူတို့ကိုလုပ်ပေးလိုက်တာနဲ့ချုပ်လေပင်ကိုဂျိုးဝင်းဆက်တလို့ဖြစ်သွားလိမ့်မယ်။ရှင်းမရှင်းအကုန်ရှင်းရမှာပဲမတတ်နိုင်ဘူး။စီတူနဲ့မိလိုင်တို့အတွက်
နင်းစီမောစိတ်မကောင်းရောလွယ်ပြီးဘာမှမတတ်နိုင်တဲ့အခြေအနေကိုရောက်ရှိခဲ့ပြီးထပ်ပေါက်မနေတဲ့တက်ကွင်းထဲကိုရောက်နေတဲ့ခါမှာကံကိုပဲပုံချရတော့မယ်ဆရာတော်ကြီးတခါတည်းရှင်ရမှာလားနေပါအောင်ပါဦးရဆန်တော့နေမစောပါနဲ့ဒီလောက်လာတဲ့မိကလေးကိုချက်ချင်းကြီးတက်ရမှာနှမြော်စရာကြီးအလားပါပေါ်မှာအရသာခံပြီးမှတက်ကြတာပေါ့သူတို့ကတက်ပြင်မှာသွားပြီးဂျိုးချီထားလိုက်ပြီးရင်တော့ပွဲစားပွဲလေးလုပ်ပြီးမှနောက်တဆင့်ကိုလောက်ကြတာပေါ့လာခဲ့ကြစမ်းမမမို့ကဲပါအောင်နှင်းစီမို့လူစိုးတွေစခေါ်သွားပြီးတက်ပြင်မှာဂျိုးနေချီတယ်လို့စီတူမှာငိုကြွေးနေတယ်နှင်းစီမို့အယုတ်ပမာအညံ့ခံခြင်းနဲ့အဆုံးမတန်နိုင်ပါနောက်ဆုံးထွက်တဲ့တိလုံးမြောက်ရေကိုကြံစီရမယ်အထီးကားကစီတူနဲ့မိလိုက်နဲ့ဦးထုံးတို့ကလုံးမြောက်ရင်ဖြစ်တယ်ဟင်းနှင်းစီမို့နဲ့တို့အဖမ်းခံရတဲ့ဦးတုံးကဘောက်ဦးကပခုံးပတ်ပြီးခေါ်သွားတယ်။နင်းစီမောသူတို့ကတပွဲတယ်ပဲ။ဟုတ်တယ်။တစ္ဆာမရှိတဲ့လူတွေ။နင်းစီမောမှာခံမြင်းစွာနဲ့ဦးတုံးကိုလမ်းပြီးကြည့်တယ်။ကံယုံတဲ့ဒေတာမှာစိတ်ကြယုံကြရသူတယောက်မှမရှိပါလား။